မင်္ဂလာပါနှုတ်ကပတ်တော်နဲ့တိုက်တွန်းလို့ဆော်ခွာပေးခြင်းနဲ့ဒီနေ့တိုက်တွန်းခြင်းတဲ့ခေါင်းစဉ်ကနားလေခြင်းတော်စိတ်ထားဆိုတဲ့ခေါင်းစဉ်အောင်မှာနှုတ်ကပတ်တော်အနေနဲ့တိုက်တွန်းလို့ဆော်ချင်တာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာတမန်တရားကိုနားထောင်တဲ့အခါမှာဖြစ်လိဖြစ်ထရှိတဲ့စိတ်ထားနှမျိုးထူးထူးခြားခြားကျွန်တော်တွေ့ရတယ်အဲ့ဒါကပထမစိတ်ထားကဟောပြောတဲ့တမန်တရားကိုတကယ်ပဲတိနားလေစိတ်ဝင်စားတဲ့နှလုံးသားနဲ့နော်တိနားလေခြင်းနဲ့စိတ်ထားနဲ့နားထောင်တဲ့လူစားမျိုးတစ်မျိုးရှိဒုတိယလူစားမျိုးကဘာလဲဆိုတော့ညင်းခုန်ခြင်းနဲ့စိတ်ထားအတိုက်အခံပြုခြင်းနဲ့စိတ်နဲ့နားထောင်တော်သူတွေလည်းရှိတတ်ကြပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာထဲမှာအကျဉ်းဖြင့်ကျွန်တော်နားလည်ဖို့ကတမန်တရားနားထောင်တဲ့အချိန်မှာစိတ်ထားနှမျိုးတွေ့ရတယ်။တစ်မျိုးကတော့ဟောပြောတဲ့တမန်တရားကိုသိချင်တယ်နားလေသဘောပေါက်ချင်တယ်။အဲ့ဒီစိတ်နဲ့နားထောင်တယ်။တချို့ကြတော့အငြင်းအခုံအတိုက်ခံလုပ်ချင်လို့ဖြစ်တယ်။ဒီနေ့ကျွန်တော်ဘယ်အကြောင်းကိုပြောချင်လဲဆိုတော့ကျွန်တော်တို့အသက်တာထဲမှာတမန်တရားကိုနားထောင်တဲ့အချိန်မှာထိုတမန်တရားကတကယ်စစ်မှန်တဲ့တမန်တရားဟုတ်သလား။ဒီတမန်တရားကိုနားထောင်ခြင်းအဖြစ်တစုံတစ်ခုကျမအတွက်အကျိုးရမလားဆိုတဲ့တိနားလေခြင်းနဲ့စိတ်ထားနဲ့နားထောင်ခြင်းကဘလို့အကျိုးရှိလဲဆိုတဲ့အရာကိုဒီနေ့အနည်းငယ်နှိုးဆော်တိုက်တွန်းချင်တာဖြစ်ပါတယ်ကျွန်တော်တို့အသက်တာထဲမှာနှုတ်ကပတ်တော်တစ်ခုကိုနားထောင်တဲ့အခါမှာဒီတမန်တရားကကျွန်တော်အတွက်တကယ်လိုအပ်တယ်ဒီအကြောင်းအရာကိုကျွန်တော်တိထားဖို့လိုအပ်တယ်ဆိုတဲ့တိနားလေခြင်းနဲ့စိတ်နဲ့နားထောင်ရင်မိတ်ဆွေကတမန်တရားရဲ့အရှင်ဖြစ်တဲ့ကယ်တင်ရှင်ကိုလည်းမြင်နိုင်တမန်တရားရဲ့နက်နဲရာကိုလည်းနားလေသဘောပေါက်ခွင့်ရနိုင်မှာဖြစ်တယ်ကျွန်တော်တမန်ကျမ်းစာထဲမှာဆက်ပြောမှလေ့လာတဲ့အချိန်မှာတမန်တော်အခန်းကြီး18ကိုကျွန်တော်ဖတ်တဲ့အချိန်မှာတရက်တော့ရှင်ပေါလုကအာရီတောင်ပေါ်ကနေအာသင်လူတွေကိုသူကတရားဟောတယ်နော်တမန်တော်အခန်းကြီး18 22ကနေ34ထဲကအကြောင်းကိုကျွန်တော်ဖတ်ကြည့်ရချေတွေ့ရတယ်အဲ့ဒီအာသင်လူတွေကိုသူကဘုရားသခင်ရဲ့ကယ်တင်ခြင်းအကြောင်းကိုဟောတယ်ဘုရားသခင်ကမြေတစ်ပြင်လုံးမှာလူမျိုးအသီးသီးတွေကိုသူတို့ရဲ့နေရာကိုပိုင်းခြားသတ်မှတ်ပေးတယ်ဆိုတဲ့အရာတွေကနေဆွဲဆောင်ပြီးမှသူတို့ကိုဧဝံဂေလိတရားဟောတယ်အဲ့ဒီလိုမျိုးတရားဟောတဲ့အချိန်မှာလူနှစ်ဖွဲ့ကွဲတယ်ဆိုတော့ကျွန်တော်တွေ့ရဘလို့အဖွဲ့ကွဲလဲဆိုတော့ပထမတစ်ဖွဲ့ကပေါလုဟောတဲ့အရာကိုငင်းခုန်ကဲ့ရဲ့အပြစ်တင်တဲ့အဖွဲဖြစ်တယ်။အဲ့ဒီအရာကိုတော့ကျွန်တော်အပိုက်ငယ်32ကိုဖတ်တဲ့အချိန်မှာတွေ့ရတယ်။တေတော်သူတို့ဤထားမြောက်ခြင်းအကြောင်းကိုကြားလင်အချို့တို့သည်ကဲ့ရဲ့ကြ၏။အချို့တို့ကဤအမှုမှာသင်စကားကိုငါတို့သည်နောက်တဖန်နားထောင်အောင်မည်ဟုဆိုကြ၏။ကဲကြည့်ဒီမှာကျွန်တော်ကြည့်ရခြင်းမှာပေါလုကကျွန်တော်ကေတင်ချင်းဟောတယ်။ကဘာလူကဘာသားတွေအပြစ်အားလုံးအတွက်သခင်ယေရှုကလဝါကားတိုင်းပေါ်မှာယူဆောင်သွားတယ်အတေးခံတယ်တကြိုပြီး3ရက်မြောက်တော်နေ့မှာရှင်ပြန်ထမြောက်တယ်ဒီအကြောင်းအရာကိုယုံကြည်လက်ခံခြင်းအပြင်ထာဝရအသက်ရတယ်လို့သူပြောတဲ့အချိန်မှာအဲ့ဒီအားကိုနားထောင်ပြီးမှတေတော်သူတွေရဲ့ထမြောက်ခြင်းကိုတဲ့ကြားတဲ့အချိန်မှာတချို့ကကဲ့ရဲ့တယ်ဘောလူဟောတဲ့တမန်တရားကိုကဲ့ရဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်နောက်တစ်ဖက်ကျတော့ဘာပြန်ပြောလဲဆိုတော့ဤအမှုမှာတဲ့တင်းရဲ့စကားကိုငါတို့နောက်တစ်ဖန်နားထောင်အောင်မည်ဆိုပြီးတော့မှနားလေခြင်းနဲ့စိတ်တဘောထားနဲ့နားထောင်တော်သူဆိုပြီးတော့နှစ်ဖက်ကိုကျွန်တော်တွေ့ရပါဒါပေမဲ့ကဲ့ရဲ့တဲ့အဖက်ကျတော့အပြစ်တင်ပြီးတော့မှပြီးသွားတယ်ဒါပေမဲ့ကျွန်တော်ကျမ်းစာမှာဆက်ပြောမှကြည့်တဲ့အချိန်မှာအဲ့ဒီနားလေလို့တဲ့စိတ်တဘောနော်ဘောလူဟောတဲ့ကေတင်ချင်းကိုနားလေသဘောပေါက်ခြင်းနဲ့စိတ်နှလုံးနဲ့နားထောင်ခံယူတဲ့အဖွဲတွေကတော့ဒီမှာကျွန်တော်ကျမ်းစာထဲမှာကြည့်ရခြင်းမှာဘာပြောလဲဆိုလူအချို့တို့ဒီပေါ်လူ၌မိဝဲစည်းကပ်၍ယုံကြည်ခြင်းတို့ရောက်ကြ၏နားလေလို့တဲ့စိတ်နှလုံးသားနဲ့နားထောင်တဲ့သူရဲ့အသက်တာမှာတော့ရှင်းလင်းစွာသူတို့စိတ်တဘောထဲမှာကယ်တင်ရှင်ယေရှုရဲ့ပေးတဲ့ထာဝရအသက်ကယ်တင်ခြင်းကိုမြင်တွေ့ပြီးမှပြောင်းလဲသွားတယ်ဆိုတော့တွေ့ရတယ်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာထဲမှာလေနှုတ်ကပတ်တော်နားထောင်တဲ့အချိန်မှာသူဟောတာဘာမှလဲဘာအပြစ်တင်ရမလဲဘာအမားရှာရမလဲဆိုတဲ့ဟာနဲ့နားထောင်ရင်တင့်အထက်မှာကောင်းကြီးနဲ့အသက်ဖြစ်ဖို့ ਨੇ ဒါပေမဲ့
တကယ်ပဲတမာတရားထိကနေတစုံတစ်ခုကျွန်တော်ရမယ်ဆိုပြီးတော့ဒီဟောပြောခြင်းဒီတမာတရားနားထောင်ချပြီးတစုံတစ်ခုရမယ်လို့နားလေသဘောပေါက်ခြင်းနဲ့နှလုံးသားနဲ့နားထောင်တော်သူတွေအတွက်ကတော့ကောင်းကြီးဖြစ်တယ်ဆိုတဲ့အရာကိုဒီမှာတွေ့ရတယ်။မယုံကြည်သူတွေပင်ထိုကဲ့သို့စိတ်နှလုံးနဲ့နားထောင်တဲ့အခါအသက်ရှင်တဲ့ဖျားကိုမြင်ပြီးကယ်တင်ခြင်းတို့ရောက်ရင်တမာတရားသိတယ်ဆိုတော့ကျွန်တော်တို့ဒီမှာကယ်တင်ခြင်းတို့ရောက်တယ်ဆိုတာကိုဒီမှာကျွန်တော်ပြန်ပြောမှတွေ့ရတယ်။ဒါကြောင့်ဘုရားသခင်ကကောင်းကင်ဘော်ကနေဘလို့လူတွေကိုရှာလဲကျွန်တော်ကျမ်းစာထဲမှာပြန်လည်ပြီးကြည့်ရချိန်မှာတကယ်နားလည်ခြင်းနဲ့စိတ်နှလုံးနဲ့ဘုရားကိုရှာတော်သူကိုဘုရားသခင်ကရှာတယ်။ဒါကြောင့်14ခုမြောက်သောစာလံမှာဒီလိုပြောတယ်။14ခုမြောက်သောစာလံအပိုက်ငယ်နှစ်ကနေတုံးပါနားလေတော်သူဘုရားသခင်ကိုရှာတော်သူတစုံတယောက်ရှိသည်ကိုသိမြင်ခြင်းကထာဝရဘုရားဒီကောင်းကင်ဘော်ကလူသားတို့ကိုငုံ၍ကြည့်ရှုတော်မူ၏လူအပေါင်းတို့သည်လမ်းလွဲကြပြီတညီတညွတ်တည်းဆွေးမိယိုယဉ်ချင်းရှိကြ၏ကောင်းသောအကျင့်ကိုကျင့်တော်သူမရှိတယောက်မျှမရှိအပိုက်ငယ်နှစ်ထဲမှာပြောလဲဆိုနားလေတော်သူဘုရားသခင်ကိုရှာတော်သူတစုံတယောက်ရှိမလားလို့တဲ့အဲ့ဒါကိုသိချင်လို့ဘုရားသခင်ကဘာလုပ်လဲဆိုတော့ကောင်းကင်ဘိုလ်ကနေလူသားတွေကိုငုံကြည့်ဘသူကဘုရားသခင်ရဲ့အကြောင်းကိုနားလည်ခြင်းဘသူကဘုရားရဲ့မေတ္တာကိုနားလည်သဘောပေါက်ခြင်းဘသူကဘုရားသခင်ရဲ့ကယ်တင်ခြင်းကတကယ်ရှိတယ်ထာဝရအသက်ငရဲကလွတ်ရလမ်းကိုဟာတကယ်ရှိတယ်ဆိုတာကိုဘယ်သူကနားလေသဘောပေါက်ခြင်းနဲ့စိတ်နဲ့ခြာလဲဆိုတာကိုသိဖို့ဘုရားသခင်ကကောင်းကင်ဘဝကနေရှာဖွေတယ်ဒီနေ့မိတ်ဆွေဘုရားသခင်ရဲ့တမန်တရားကိုနော်နှုတ်ကပတ်တော်ကိုတကယ်ပဲသိနားလေခြင်းစိတ်နဲ့နားထောင်တဲ့လူကိုလေဘုရားသခင်ကလည်းရှာဖွေနားလေခွင့်လည်းပေးတယ်ရှင်းလင်းစွာသဘောပေါက်ဖို့အတွက်သူ့နှလုံးသားကိုဝိညာဉ်မျက်စိကိုလည်းဘုရားသခင်ကဖွင့်ပေးတတ်တယ်အဲ့လိုနားလေသဘောပေါက်ခြင်းနဲ့နှလုံးသားနဲ့ဘုရားကိုရှာတဲ့လူတွေရှိမရှိဘူးကောင်းကင်ဘုံကနေဘုရားသခင်အမြဲတမ်းရှာဖွေနေတယ်ဆိုတာကိုကျွန်တော်တို့တတိပြုဖို့လိုအပ်ပါတယ်နောက်တစ်ခါကျွန်တော်တို့ပြန်လည်ပြောမှကြည့်ရချိန်မှာဘုရားသခင်ကဘလို့ဘုရားမျိုးလဲကျွန်တော်တို့ပြန်လည်ပြီးလေ့လာရချိန်မှာဘုရားကသခင်ဘုရားကသူ့ကိုစိတ်ဝင်စားတဲ့သူနော်သူ့အကြောင်းကိုသိလို့တော့သူသခင်ဘုရားကိုစိတ်ဝင်စားတော့သူတွေကိုသူ့ရဲ့အကြောင်းကိုသိနာလည်ခွင့်ပေးတဲ့သခင်ဘုရားဖြစ်တယ်။တို့ဘုရားနာမဘုန်းကြီးပါစေ။လုကာအခန်းကြီး19ကိုကျွန်တော်ဖတ်တဲ့အချိန်မှာအခွန်ကောင်းဇက်ကေရဲ့အကြောင်းကိုကျွန်တော်တွေ့ရတယ်။ဇက်ကေကအခွန်ခံခေါင်းဆောင်ဖြစ်တယ်။ကြွယ်ဝတော်သူဖြစ်တယ်။တရက်တော့သူကသခင်ယေရှုကသူနေတဲ့မြို့ကိုရောက်လာတယ်။ရေခေါ်မြို့နားကိုရောက်လာတယ်ဇက်ကေကသူကြားဘူးတယ်သခင်ယေရှုကထူခြားတော်သူဖြစ်တယ်ဘုရားသားတော်လို့တချို့ကပြောတယ်အနာရောဂါတွေငြိမ်းတယ်နတ်ဆိုးတွေကိုနင်ထုတ်တယ်နမိတ်လက္ခဏာတွေပြုတယ်တမန်တရားကိုတွင်တင်ပို့ချတယ်ဘုရားခင်ကြီးစွာအသုံးပြုတဲ့ပရောဖက်လို့လည်းတချို့ကသခင်ယေရှုကိုအဲ့လိုပြောကြတယ်အဲ့တော့ဇက်ကေကသခင်ယေရှုကိုအယံစိတ်ဝင်စားတယ်ဟာလူတွေပြောနေတဲ့သခင်ယေရှုကဘလို့လူလဲအနာရောဂါတွေငြိမ်းတယ်တမန်တရားဝင်ငါတယ်ဖယားသားတော်လို့ပြောတယ်တကုန်းနမိတ်လက္ခဏာတွေလည်းပြတယ်ဆိုတော့ဘလို့လူပါလဲဆိုပြောမှသခင်ယေရှုကိုအယံစိတ်ဝင်စားတယ်သခင်ယေရှုကိုအယံမြင်ချင်တယ်ဒီသခင်ကဘလို့လူလဲဒီသခင်ကဘသူလဲသခင်အကြောင်းကိုအယံစိတ်ဝင်စားနားလေသဘောပေါက်ချင်တယ်ဒါကြောင့်စကေးကသခင်ယေရှုလာတဲ့လမ်းမှာသွားဆောက်ဖြစ်ချင်တော့သူကအရက်ပူတယ်လူတွေကအများကြီးပိတ်တော့သူသခင်ယေရှုကိုဘလို့မှမမြင်နိုင်မမြင်နိုင်တဲ့အချိန်မှာသူဘာလို့ဖို့ဆုံးဖြတ်လဲဆိုတော့သူ့ဘေးမှာရှိရဲ့တဖန်းပင်ကောင်ပေါ်နေတက်ပြောမှသခင်ယေရှုကိုကြည့်ဖို့သူဆုံးဖြတ်ပြီးတစ်ပင်ပေါ်ဒီတက်သွားတယ်တကယ်တော့စကေးကအခွန်ကောင်းဖြစ်တယ်အခွန်ကောင်းဆိုတာတကယ်တော့လူကြီးတယောက်တကယ်အရာရှိတွေလူကြီးတွေဆိုတာတစ်ပင်တက်တဲ့ထုံးစံမရှိဘယ်လူကြီးဘယ်အရာရှိမှလည်းတစ်ပင်မတက်ဘူးသူတို့မှာဂုံတိတ်ခါတွေနဲ့နေတယ်ဒါပေမဲ့စကေးရဲ့တခင်ဖျားကိုတိမြင်ခြင်းနဲ့
နားလေချင်တဲ့နှလုံးသားဘလောက်တောင်ပြင်းပြလဲဆိုတော့သူ့ဂုံတိတ်ခါလေးကိုချထားပြောမှတိပိမောတက်ပြောတခင်ယေရှုကိုစောင့်မျှော်ကြည့်ရှုဒါကြောင့်တခင်ယေရှုကလေဇက်ကဲအနာရောက်လာတဲ့အချိန်မှာဆက်မသွားတော့ကျမ်းစာကိုဖတ်တဲ့အချိန်ချစ်ချင်းမဲ့တခင်ဖခင်ကအဲ့ဒီဇက်ကဲရှိတဲ့အဲ့ဒီတဖန်းပင်နာကိုလည်းရောက်လာတဲ့အချိန်ကျတော့ချစ်ချင်းမဲ့နားလေလို့တဲ့စာငှက်ချင်းရှိတဲ့ဇက်ကဲရဲ့နားမှာရက်ပြောမှဇက်ကဲတိပင်ဘွားဆန်းလာဒီနေ့ပဲတင့်အိမ်မှာငါဝင်မယ်ငါတဲမယ်ကျမ်းစာထဲမှာကျွန်တော်ဒီမှာအဲ့လိုသူ့ရဲ့အိမ်ကိုတဲဖို့ဝင်နေဆိုတွေ့ရတယ်တကယ်တော့အခွန်ကောင်းဆိုတာလူတွေအယံမုန်းနေတယ်ဘယ်သူမှသူ့အိမ်ကိုမတဲချင်ဘူးဒါမဲ့သခင်ယေရှုသူ့စီပါလို့ဝင်လဲဘာလို့သူ့ကိုလွန်မသွားလဲဇက်ကဲရဲ့နှလုံးသားကသခင်ယေရှုကဘလို့လူလဲဆိုတာကိုစိတ်ဝင်စားတဲ့နှလုံးသားနားလေခြင်းနဲ့နှလုံးသားရှိအဲ့ဒါကြောင့်မလို့အဲ့နှလုံးသားကိုသခင်ကလွန်မသွားနိုင်ဒါကြောင့်ဇက်ကဲရဲ့အိမ်ကိုဝင်နေဆိုတွေ့ရဇက်ကဲလည်းဝမ်းမြောက်ဝမ်းသာနဲ့သခင်ဖျားသခင်ယေရှုနဲ့တပည့်တော်တွေကိုသူ့အိမ်ကိုခေါ်သွားတယ်အဲ့ဒီညမှာဇက်ကဲပါတော့ပေါက်လိုက်သခင်ယေရှုကကယ်တင်ရှင်ဖြစ်တယ်သခင်ယေရှုကဖျားသားတော်ဖြစ်တယ်ဒါကိုသူကောင်းကောင်းသဘောပေါက်နားလည်လိုက်တဲ့အချိန်မှာအဲ့ဒီနေ့မှာပဲဇက်ကဲရဲ့အိမ်မှာကယ်တင်ခြင်းကောင်းကြီးမင်္ဂလာစီစဉ်နေရောက်ရှိလာတယ်ဒါကြောင့်ဇက်ကဲကအရင်ကနဲ့သူမတူတော့တခင်ယေရှုတော်သူ့ကိုတိုက်တွန်းစရာမလိုချက်ချင်းပါပြောလာပဲဆိုတော့တခင်ကျွန်တော်သူများဥစ္စာမတရားယူမိရင်တစ်ချက်ယူမိရင်လေးဆပြန်ပေးမယ်ဆိုပြီးမတရားယူမိတဲ့ဟာတွေလူတွေကိုချက်ချင်းပြန်ပေးတာတခင်ယေရှုရောက်လာတဲ့အခါမှာဇက်ကဲရဲ့အသက်တာပြောင်းလဲသွားတယ်တခင်ယေရှုသူ့အသက်တာထဲကိုသူ့အိမ်ထဲကိုရောက်လာတဲ့အချိန်မှာဇက်ကဲရဲ့နေအိမ်မှာကယ်တင်ခြင်းကောင်းချီးမင်္ဂလာတက်ရောက်တယ်ဒါပေမဲ့ကျွန်တော်နားလည်ဖို့ကတခင်ယေရှုကဘာလို့ဇက်ကဲရဲ့အိမ်ကိုဝင်လဲကျွန်တော်ကြည့်ချင်ပါဇက်ကဲရဲ့နှလုံးသားတခင်ကိုတကယ်ပဲတိမြင်နားလည်ခြင်းနဲ့စာငတ်ခြင်းရှိတဲ့စိတ်နှလုံးရှိနေလို့သူ့စီကိုတခင်ဝင်နေဆိုတော့တွေ့ရတယ်ဒီတင်မိတ်ဆွေတင်းရဲ့တက်တာထဲမှာလေတခင်ယေရှုကစစ်မှန်တဲ့ဖခင်ဟုတ်မဟုတ်တင်နားလေသဘောပေါက်ခြင်းနဲ့နှလုံးသားနဲ့တင်ရှာဖွေမှန်းဆိုရင်တင့်ကိုတခင်ယေရှုဖခင်မတွေ့အတွေ့မခံเสียဘာအကြောင်းမှမရှိဘူးတင့်ကိုခွင့်ရပေးမှဖြစ်တယ်တင့်ကိုအတွေ့ခံမှဖြစ်တယ်ဒါမဲ့တင့်ရဲ့နှလုံးသားကထိုတခင်ကိုအမှန်တကယ်တိနားလေခြင်းနဲ့စိတ်ဝင်စားတဲ့စိတ်နှလုံးဖြစ်ဖို့တော့လိုအပ်တယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တယ်ဒါကြောင့်ယေမိအခန်းကြီး29ပိုက်ငယ်73ထဲမှာဒါလိုပြောတယ်ငါ့ကိုရှာတော့အခါစိတ်နှလုံးအကျွမ်းမဲနဲ့ရှာရင်တွေ့ရတယ်ကျမ်းစာထဲမှာဒီမှာပြန်လည်ပြောမှာပြောထားတာတွေ့ရတယ်ဖယားတခင်ကိုရှာတဲ့အချိန်မှာကျွန်တော်တို့ရဲ့နှလုံးသားအင်မတန်အရေးကြီးတယ်စိတ်နှလုံးအကျွမ်းမဲနဲ့မရှာပါနဲ့အပေါ်ရမယ်ဘယ်မှာလဲခရိယန်နေဖယားဘယ်မှာလဲယေရှုဖယားတကယ်စိတ်နှလုံးအကျွမ်းမဲနဲ့မရှာဘူးတကယ်နားလေခြင်းနဲ့နှလုံးသားနဲ့မရှာဘူးတကယ်စာငတ်ခြင်းနဲ့မရှာဘူးဆိုရင်တော့တင်တွေ့မှာမဟုတ်တမန်ကျမ်းစာအဲ့လိုပဲပြောတယ်စိတ်နှလုံးအကျွမ်းမဲနဲ့တကယ်မြင်ခြင်းတွေ့ခြင်းနှလုံးသားစာငတ်စွာနဲ့ရှာဖွေရင်တော့ယေရှုဖခင်ကမိတ်ဆွေကိုအသွေးခံမှာဖြစ်တယ်ဆိုတော့ဇက်ကဲရဲ့အသက်တာကိုကျွန်တော်ကြည့်ပြီးမှနားလည်ဖို့ပေါ့ရပါဒါကြောင့်နောက်တစ်ခါကျွန်တော်တို့အသက်တာထဲမှာနံပါတ်3ချက်နေတဲ့နားလည်ဖို့ကဘာဖြစ်ဖို့လိုရလဲဆိုကျွန်တော်တို့တစုံတစ်ခုတမန်တရားကိုတည်ယူတဲ့အချိန်မှာနားလည်လို့စိတ်နဲ့တင်ယူဖို့အတွက်လိုရတယ်နော်တကယ်တိနားလည်ပြီးတမန်တရားကိုစစ်မှန်စွာနားလည်သဘောပေါက်ခြင်းနဲ့စိတ်နှလုံးသားနဲ့တင်ယူခြင်းအင်မတန်အရေးကြီးပါတယ်အဲ့လိုလူတွေကိုဖယားသခင်ကရှာအဲ့လိုလူတွေကိုဖယားသခင်ကနားလည်ခွင့်ပေးတယ်ဆိုတွေ့ရတယ်တမန်တော်ဝတ္ထုအခန်းကြီး8ကိုကျွန်တော်တို့ဖတ်တဲ့အချိန်မှာအီသီယိုးပီးယားအမတ်ကြီးရဲ့အကြောင်းကိုကျွန်တော်တွေ့ရတယ်အီသီယိုးပီးယားအမတ်ကြီးကယေရုရှလင်မြို့မှာသူကဘုရားကျောင်းလာတတ်တယ်အပြန်မှာလည်းသူကရောဖက်ဟေရှာယရဲ့ကျမ်းစာကိုဖတ်ပြမှသူပြန်တဲ့အချိန်မှာသူကကျမ်းစာကိုသူကနားမလည်အဲ့ဒါကိုဘုရားသခင်ကသိရဲ့ဒါကြောင့်မလို့ကောင်းကင်တမန်အဖြစ်သူက
ဖိလပ္ပုကိုပြောတယ်ဖိလပ္ပုတဲ့တင်သွားပြောမှအဲ့အီသီယိုးပီးယားအမတ်ကြီးကိုသွားပြောမှအခုဖတ်နေတဲ့အကျမ်းစာကိုနားလေလားရှင်းပြမယ်ဆိုပြောမှသူ့ကိုနှုတ်ကပတ်တော်သွားပြောမှတွင်တင်ပေးလို့စီလို့လိုက်အချိန်မှာဖိလပ္ပုကလည်းသွားပြောမှအေးအမတ်ကြီးကျမ်းစာဖတ်နေတယ်ဆိုတော့ကျမ်းစာအနက်တိတ်ပဲနားလေလားအမတ်ကြီးကပြောတယ်ငါ့ကိုတွင်တင်ပေးမဲ့သူမရှိတဲ့အချိန်မှာဘယ်လိုလုပ်နားလေမှာလဲတင်နားလေတယ်ဆိုရင်လာပါငါလဲပေါ်မှာထိုင်ပြီးငါ့ကိုဒီကျမ်းစာအနက်ကိုတွင်တင်ပေးပါပြောတဲ့အချိန်မှာဖိလပ္ပုကအဲ့ဒီအီသီယိုးပီးယားအမတ်ကြီးနဲ့အတူထိုင်းပြောမှတလန်းလုံးသူ့ကိုအဲ့ဒီတမန်ကျမ်းစာရဲ့အနက်အတိတ်ပဲနည်းနည်းရာကိုသူ့ကိုတင်ပေးတယ်ဆိုတာကိုကျွန်တော်ကျမ်းစာမှာဖတ်တဲ့အချိန်မှာတွေ့ရတယ်သူကဘာကျမ်းကိုဖတ်နေလဲကျမ်းစာထဲမှာကြည့်တဲ့အချိန်မှာပရောဖက်ဟေရှာယရဲ့ကျမ်းကိုသူကဖတ်နေတယ်ဆိုတဲ့အရာကိုတွေ့ရတယ်ဘယ်အပိုက်လဲဆိုတော့ပိုက်ငယ်30နှစ်မှာအသေးသက်ချင်းကိုငါဆောင်းသွားသောတိုးတငယ်ကဲတို့သူ့ကိုဆောင်းသွား၏တိုးတငယ်သည်အမွေးညက်သောသူရှေ့မှာမမီပဲနေတကယ်လို့သူသည်နှုတ်ကိုမဖွင့်ပဲနေ၏သူကပြောတယ်ဒီချမ်းပိုက်ကတဲ့ဒီပရောဖက်ကဘု து ကိုယဉ်ညွှန်းတာလဲသူကအမတ်ကလည်းမေးတာပေါ့သူ့ကိုသူယဉ်ညွှန်းတာလားဒါမှမဟုတ်ရင်သူတပားသစုံတယောက်ကိုယဉ်ညွှန်းတာလားပြောတဲ့အချိန်မှာဖိလပ္ပုကအဲ့ဒီချမ်းပိုက်ကိုဟေရှာယရဲ့ကျမ်းအမိပြုပြီးတော့မှဧဝံဂေလိဟောတယ်ဒါကသခင်ယေရှုခရစ်တော်ကိုယဉ်ညွှန်းတာသခင်ယေရှုကခမဲတော်ဖခင်ရဲ့အလိုတော်ကိုဆောင်ပြောမှနော်လောကအပြစ်သားတွေအတွက်သူကဂရဏီလမ်းကိုရှောက်တဲ့အချိန်မှာအန္တရာယ်တွေရှိပေမဲ့နာကျင်ခြင်းတွေရှိပေမဲ့အင်မတန်မှနာကျင်နေပေမဲ့မငြင်းညူပဲနဲ့ခမဲတော်ရဲ့အလိုကိုဆောင်တယ်သူ့ရဲ့တန်ချက်တော်အဖြစ်ကျွန်တော်တို့အနာငြိမ်းတယ်သူ့ရဲ့အသေးခံခြင်းထားမြောက်ခြင်းအဖြစ်အဲ့ဒါကိုယုံကြည်လက်ခံခြင်းအဖြစ်ဒီနေ့ကဘာသူကဘာသားတွေသခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံခြင်းအဖြစ်ကယ်တင်ခြင်းတို့ရောက်ပြီးငရဲကလွတ်တယ်ဆိုတဲ့အကြောင်းအရာသူကအဲ့ဒီကျမ်းကိုအမိပြုလို့မှဟောပြောတယ်အဲ့ဒီအချိန်မှာတမန်တရားကိုနားလည်ခြင်းစိတ်အပြည့်ရှိတဲ့အီသီယိုးပီးယားအမတ်ကြီးကလည်းအဲ့ဒီဖိလပ္ပုရဲ့ဝင်ငှခြင်းပေါ်နားထောင်ပြီးတဲ့အချိန်မှာသူသဘောပေါက်သွားတယ်။အော်နာဟုတ်လားတခင်ယေရှုကငါ့အတွက်ဒီလိုအသေးခံပြောမှတကြိုတယ်ထမြောက်ပြောမှငါရဲ့အပြစ်တွေကိုဆက်ပေးတာလား။ဒါကိုယုံကြည်လက်ခံခြင်းအပြင်ငါကနောက်တမလွန်အပြစ်ငရဲကနေလွတ်ပြီးကောင်းကင်နိုင်ငံတော်ဝင်စားခွင့်ရတာပါလားဆိုတာကိုအီသီယိုးပီးယားအမတ်ကြီးကသဘောပေါက်သွားတဲ့အချိန်မှာသူကပြောတယ်ကျွန်တော်ကတခင်ယေရှုကိုယုံကြည်ပါတယ်သူကအဲ့လိုမျိုးပြန်ပြောမှယေရှုခရစ်ဒီတဲ့ဖခင်သခင်သားတော်ဖြစ်တော်မူကြောင်းကိုကျွန်တော်ယုံကြည်ပါတယ်ပြောတဲ့အချိန်မှာယထာကိုရက်စီပြောမှသူကလည်းပြောတယ်အေးတဲ့ငါတို့ဒီအခုသွားနေတဲ့လမ်းနားမှာရေရှိတယ်ငါ့ကိုနှစ်ချင်းပေးပါလို့ပြောတဲ့အချိန်မှာဖိလပ္ပုကအမယထာကိုရက်စီပြောမှချက်ချင်းပဲအခုလေးတင်မဲ့ကေတင်ချင်းကြားပြောမှပြောင်းလဲသွားတဲ့အမတ်ကြီးကိုနှစ်ချင်းမင်္ဂလာပေးရတယ်ပြီးတဲ့အချိန်မှာဝိညာဉ်တော်ကဖိလပ္ပုကိုဆောင်းတော့ပျောက်သွားတခြားမြို့မှာပြန်ပေါ်တယ်ဆိုတော့ကျမ်းစာမှာတွေ့ရတယ်အဲ့ဒီအချိန်မှာအမတ်ကြီးကလည်းဝမ်းမြောက်စွာနဲ့ကေတင်ချင်းနဲ့ရနှစ်ချင်းနဲ့ခံပြီးတဲ့အချိန်မှာယထာပေါ်ပြန်တက်ပြမှာသူ့ရဲ့ဇာတိသူ့ရဲ့နိုင်ငံကိုပြန်သွားတယ်ဆိုတော့ကျမ်းစာမှာတွေ့ရပါတယ်ဒီအမတ်ကြီးရဲ့အကြောင်းအရာကိုလည်းကျွန်တော်ပြန်လဲပြောမှကြည့်ရဲ့အချိန်မှာဘာတွေ့ရလဲဆိုတော့သူ့ရဲ့အသက်တာထဲမှာဘာလို့ဖခင်သခင်ကသူ့ရဲ့နော်ဒီတပည့်တော်သူ့ရဲ့တမန်တော်ဖိလပ္ပုကိုလွတ်ပြောမှဧဝံဂေလိဟောစေလဲဆိုကျွန်တော်ကြည့်ရရှင်မှာသူ့ရဲ့နှလုံးသားဆာငတ်ခြင်းကြောင့်ဖြစ်တယ်သူ့ရဲ့နှလုံးသားကတကယ်ပဲအသက်ဒီနှုတ်ကပတ်တော်ကိုတကယ်နားလည်ခြင်းနဲ့စိတ်နဲ့သူဖတ်ရှုနေတယ်ဆိုတာကိုဖခင်သိရဲ့ချိန်မှာနားလည်ခြင်းနဲ့နှလုံးသားရှိတဲ့သူကိုလေနားလည်နိုင်ရတော့အခွင့်ဘုရားခင်ပေးတယ်ဒီနေ့ကျွန်တော်အသက်တာထဲမှာလဲတမန်တရားကိုနားထောင်တဲ့အချိန်မှာတကယ်ပဲနားလည်လိုတဲ့စိတ်နှလုံးသားလိုအပ်ပါတယ်နားလည်ခြင်းနဲ့စိတ်နှလုံးသားရှိတဲ့သူကိုဘုရားခင်ကနားလည်ခွင့်ပေးတယ်ဆိုတဲ့အရာကိုကျွန်တော်တို့မြင်ရပါတယ်ဒါကြောင့်ကျမ်းစာထဲမှာဧဖက်အခန်းကြီး9ပိုက်ငယ်30ထဲမှာဒီလိုပြောတယ်တခင်ဖျားနှစ်သက်တော်မူသောအရာတွေအဘယ်အရာဖြစ်ဒီကိုတင်ကြတော့ဘာလို့ဖို့လိုရလဲဆိုတင်ဖို့လိုရတယ်ဒီနေ့အီသီယိုးပီးယားအမတ်ကြီးကသူကကေတင်ချင်းနဲ့ပတ်သက်ပြီးသူနားမလဲဒါပေမဲ့ဖိလပ္ပုစီမှာတကယ်ပဲတိနားလည်ခြင်းနဲ့နှလုံးသားနဲ့တင်ယူတဲ့အချိန်မှာကေတင်ချင်းပေါက်သွားတယ်တမန်တရားကိုသူနားလဲသ
ဘောပေါက်သွားပြီးတော့မှသခင်ယေရှုကိုပါယုံကြည်လက်ခံပြီးကယ်တင်ခြင်းရသွားရဲဆိုတော့တွေ့ရတယ်ဒီနေ့ကျွန်တော်တို့အသက်တာထဲမှာလဲကျွန်တော်တို့နားမလည်သေးတဲ့တမန်ကျမ်းစာရှုထောက်နေနော်နှုတ်ကပတ်တော်ထဲမှာကျွန်တော်တို့နားမလည်နိုင်သေးတဲ့အချက်တွေအများကြီးရှိပါတယ်ဒီအရာတွေကိုဘာဖြစ်ဖို့လိုအပ်လဲနားလည်ခြင်းနဲ့နှလုံးသားနဲ့သင်ဖို့လိုအပ်တယ်ဒါကြောင့်ကျမ်းစာကိုကျွန်တော်တို့လေ့လာတဲ့အချိန်တော်၎င်းကျမ်းစာသင်တန်းတွေတောတတ်တဲ့အချိန်တော်၎င်းတရားဟောချက်တွေကျွန်တော်နားထောင်တဲ့အချိန်တွေမှာတကယ်ပဲတိနားလေလို့တဲ့နှလုံးသားနဲ့ကျွန်တော်တို့နားထောင်ပါနော်အီသီယိုးပီးယားအမတ်ကြီးကဲတို့တကယ်ပဲကျမ်းစာကိုတကယ်နားလေသဘောပေါက်ခြင်းနဲ့နှလုံးသားနဲ့နားထောင်တဲ့လူတွေကအကျိုးရှိတယ်ဆိုတဲ့အရာကိုကျွန်တော်ဒီနေ့တိုက်တွန်းလို့ဆိုဝင်ကားချင်တာဖြစ်ပါတယ်။ဂျာနာတော်တို့အားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ။